ားကျင်ထွင်းတာတယောက်ပါမောင်စင်ထိုးရတာကိုလည်းကြောက်ရွံ့တတ်ပါတယ်အဲ့ဒါကြောင့်နေ့စဉ်အချိန်ပေးပြီးတော့ဆော့ဖြစ်ပါတယ်ခက်ခဲကြမ်းတမ်းတဲ့လေ့ကျင့်မှုပြီးမှာတော့တကူရတန်ရှင်းမှုကကျမအတွက်အရေးကြီးနေပြန်ရောကျမတို့ကအဲ့ပြဿနာကိုဖြေရှင်းပေးနေသူရှိတယ်သူက treasure ပုံပြနေရင်နဲ့ကတနေ့တာမြင်လွန်းနေတဲ့စိတ်တွေကိုပြေလျော်လန်းဆန်းစေတယ် dermatological test ဖြစ်တာကြောင့်လဲတားရီတိုင်းတို့ကအကောင်းဆုံးရွေးချယ်စရာခုပါပဲဘယ်လိုရှင်းလုံးဝထမလို့ပဲတားရီလေးကိုနူးညံ့ချုံမှုစေတာ就像我 Trash out